ကျွန်တော်ခွဲစီရလားမင်းရွေးတဲ့လမ်းကတော့မြဲပါကွာမောက်ထားခဲ့ပြီးတော့ပင်ခွင့်မှာနားမလဲမင်းကြောင့်ချလာလုံးသားလေးကိုအားနာရဲ့ ကူရကဆပေါ်ကတပြဟောင်းချက်ကထိခါသွားနေတဲ့အေးပီဆောင်ဒီပူရတီရှိမဲ့ဆိုတဲ့စကားတွေငါနားမှာမမိုရီပြန်ကတက်လို့ပြန်ချာနေမင်းကတော့ပြည့်ပြီးထွက်ခွာသွားကူရအေကတိတွေကတကယ်ကိုလက်ကဟေးပြောမှာတော့သိက်ခတ်တယ်မင်းနဲ့ငါမတရားရဲ့လက်ချိုးကြီးကတွက်လို့ရတယ်အကြောင်းတွေတွေးမိရင်ရှင်းနာစေခေတော့မင်းကခုနာဖို့တတ်တတ်ကိုဝင်လာခဲ့ ကျန်ကပြောစစ်ကားတွေမဟုတ်မှန်တာပေါ့ဆိုပြီးတော့တနတ်တက်တဲ့နေတွေကိုလွမ်းပြီးနေစေမင်းကတော့ခြောက်ကောင်လက်ကိုဆွဲကနမ်းမိုးတွေတဲငါမှာတော့စီကွယ်ငွေတွေနဲ့နန်းတွေဆွဲမေးမကတ်တွေနေတဲ့ဘလူးတွေကိုနေစင်မြဝေကပေးနေလဲငါတွဲကပ်ပူတွေပဲဆုံးမဲဆိုရှိရှိနေနဲ့ရှိပြနေပေမဲ့ကူရောမင်းကငါတွဲဟိုးဝေးဆုံးကမလင်းတဲ့တော်တွေကျဲလေးလေးကွယ်ငါကလေးကတော့တိမ်မောင်းတဲ့ပြန်တက်ချင်မှလဲ
ရနေချစ်ပြတ်သွားတဲ့မင်းလေးကိုမလွမ်းမိအောင်တိစိတ်ကတန်းတားနေစေ Oh way ji ga jelly de sengo ya lo sei ne mo le ga pu na chi ga ni ne mda mu nai mon pyo ba ne ya mi pyo ni ba ro ya a ti ga wa ja ri ne nga bo wa ji ya pyo shwe ya le ba ba ma tu ba Oh way ji ga jelly de sengo ya lo sei ne mo le ga pu na chi ga ni ne mda mu ไหนมาเปียวบาเนี่ยไม่เปียวนี่บารอยะแกเห็นว่าจะเรียนไงงาบัวจีอ่ะเปียวชวยยาแล้วแลบามาตุบาแกเมียเกยเรียเอาเกยยาเกยทีนี้เปียวเกยลุผิดไม่ทีนี้แกเปียวชินอ่ะเนี่ยจ่องล่ะรอกูโกตันเนี่ยวนลามีเย